Tehine no pai maro tai yai do juma ro si ma thae sa mu si du do le juma ro ne tai yai set twe pi lo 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 de tai yin da chama yi khwe si de ya nei pi lo aku ni de nyai that lu la le kala so lo ari ana tain pi de no pai ma ne tai yai le di tai kwe phit da ri le tichu tai yin da de da ro ma phi phak paw khyan nu lo karini de da ri ma tai kwe de pyin than la da lo ma ro di ne sa ko yau la de di cbn won dan ni bo no a lo mi lu ดูมาละเดพอมาอี้บ่อบ่เนาะซีวาหลู่อหมู่ดิแล้วก็ดีโหซ้าตอกซีวาเยขาบ่เนาะอกลงบ่เนาะไอ้หลู่หลู่อหมู่ดิชื่อเดพอมาจมารอดิอี้บ่อโอเคซะอี้เคสฤดิ cross border บ่เนาะดิทายันนี่ภิรอฉีกขันภิรอมาเนซ่าโหแค่จ่อเลยสรอกโหแค่เคยภิรออัญญาณရှိပါတယ်ตู้ต่อแล้วเนซ่าดีตาก็แล้วเนี่ยปองเนี่ยสรอกดิโหลูดุจ้าได้มาบ่ภิโตนั่นနိုင်ငံมาရှိတဲ့ดุดุจ้าได้มาแล้วโหเตี่ยวๆปั่นโมกุญีทาได้ลั้นจองนี้ดิရှိတဲ့ခါจ่าတော့ အစီအပြေအောင်ကြိုးစားပြီးတော့ဗျာဒီဟိုဆန်မဲ့ပစ္စည်းဝါးတွေပဲဖြစ်ပေါ့နော်တချို့အခြေအနေကြတော့လဲပစ္စည်းကရိယာပို့ရတာခက်ခဲရှိရင်ပြည်တွင်းရနေပြီးတော့ဝယ်ယူလို့ရတယ်ဝယ်ယူလို့ရတယ်ဆိုရင်တော့ဝယ်နဲ့ဝယ်သားနဲ့တွဲပေးရတာမျိုးလည်းရှိတယ်ပေါ့နော်အထူးသဖြင့်တော့ကျမတို့ဒီတချို့သောညံဘုံတွေဖွဲ့စည်းရတယ်ဟိုပြည်တွင်းရနေပြီးတော့သူတို့ပို့နေတဲ့ဆေးဝါးရိတ်ခါတို့ငွေကြေးတ
ှေ့ခံပြီးတော့ကျွန်မတို့ဒီကနေ့စီမံပြီးတော့ပို့ပြီးတဲ့အစီအစဉ်တွေလည်းဟိုဆက်ရှိနေပါတယ်အခုထိလည်းတော့ချက်ချင်းကျမတို့တွေ့ကြုံရတာကတော့ကိုုံဆောင်မိခင်ကိစ္စပေါ့เนาะအရင်တော့ကတော့ကျမတို့ကဒီမိခင်ကလေးဆောက်ရှောက်ရေးလုပ်ငန်းတွေကိုဒီအာဏာမသိခင်ကာလပေါ့เนาะဒီ NLD အစိုးရခေတ်ထဲမှာအရာစပြီးတော့ဒီတိုင်းနာကျမရေးဖွဲ့စည်းနေအစိုးရကျမရေးဌာနတွေနဲ့ချိတ်ဆက်မှုပို့ပြီးတော့အားကောင်းလာတယ်ပေါ့เนาะတစ်ခွက်တစ်ခွက်ဟိုပူပေါင်းဆောင်ရွက်မှုတွေလူများတွေ့ပြောင်းတဲ့ကိစ္စတွေဆောင်ရွက်နိုင်တဲ့အပေါ်မှာဒီကိုုံဆောင်မိခင်လေးကိုအရင်တော့ထိုင်းနိုင်ငံကိုတွေ့ပြောင်းရတဲ့အစီအစဉ်မျိုးဝမ်းရှော့ကြလာပြီးတော့ဒီမြန်မာနိုင်ငံမှာရှိတဲ့ဒီတိုင်းနယ်ဆေးရုံတို့ခရိုင်မြို့နယ်ဆေးရုံတို့ပြောင်းပေးတဲ့အစီအစဉ်တွေကဟိုတက်တက်လက်လက်လေးရှိလာတယ်ပေါ့နော်ကရင်နီမှာပဲချစ်ချစ်ကရင်မှာပဲရှိပေါ့အနာသိပြီးတဲ့နောက်ပိုင်းမှာတော့ဒီဆရာဝန်တွေ CDM လောက်တာတွေဂျမိုင်းဝန်ထမ်းတွေအပြင်သူတို့လည်းနေစားကိုတချို့လည်းခက်ပြေးဒါရာတင်းချောင်းလာတာရှိတဲ့အခါကျတော့ဒီလက်ရှိကိုယ်ဝန်ဆောင်တွေအတွက်တော်တော်လေးဟိုချက်ချင်းကျွန်တော်တို့တွေ့ရှိရတာကိုယ်ဝန်ဆောင်တွေတွေ့ပြောင်းမှုဆိုင်ရာပေါ့နော်ဥမာအရေးပေါ်ကပါမြန်မာပိုက်ခွေမှုရမယ်အမျိုးသမီးမျိုးဆိုတော့သူတို့ private ဆေးရုံတွေပို့ရတယ် private ဆေးရုံမှာကုန်ကြစည်တွေပို့များလာတယ်နေစားကိုဖျက်ချော်ဖို့ကလည်းဟိုအဆင်မပြေဘူးပေါ့နော်ဘာလို့လဲဆိုတော့ covid ကာလဖြစ်တော့တင်ကြားမှုတွေပို့များတယ်သို့တော်လည်းတိတ်ပြီးတော့အရေးကြီးရင်တော့ထိုင်းရတော့သူတို့ဒီ covid test လုပ်ပြီးတော့သူတို့ဟိုအရေးပေါ်အခြေအနေမှာသူတို့လက်ခံပေးတာရှိတယ်ပေါ့နော်ဆိုတော့အရင်ကလူတွေတော့တိတ်ပြီးလွယ်ကူကူတော့မဟုတ်ဘူးနောက်တချို့ဒေသတွေမှာကြတော့ဒီကျမတို့မတွေ့ကြုံခဲ့ရတာကြာပြီဖြစ်တဲ့ဒီစစ်ပွဲထံရတွေပေါ့နော်အခုတစ်ခါတော့ဖပုံခရိုင်တို့ဒီကရင်ဒီတို့မှာနော်အဲ့လိုစစ်ပွဲထံရတွေရှိတယ်ဆိုတော့တစ်ဖက်ကတော့ကြည့်ရင်တော့ဒီအဲ့လိုမျိုးဖြစ်လာတဲ့ပုံမှာဒီ CDM လောက်ပြီးတော့ရောက်လာတဲ့ကျမတို့ကျမရေးဝန်ထမ်းတွေတော်တော်များများလဲကရင်ဒီနဲ့ခရင်မှာရှိတဲ့အခါကျတော့သူတို့ရှိထားပြီးသားဆေးရုံဆေးကန်းတွေကို upgrade လုပ်ပြီးတော့နော်ဒီလိုတွဲပြောင်းလို့ဒီဘင်းကိုပဲဖြစ်ဖြစ်ဒီဘက်ကိုလည်း cross border မလုပ်ဆိုလို့ရှိရင်တို့ဟူးလက်ရှိပေါ့နော်ဒီကိုယ်တိုင်တို့အဲ့ဒီနေရာတွေမှာဟိုဆေးရုံတွေကိုပြန်ပြီးတော့ upgrade လုပ်ပြီးတော့ဒီတဖွာတဲ့လုပ်ငန်းစီစဉ်တွေပဲဖြစ်ဖြစ်အယိုးရောဂါတွေပဲဖြစ်အဲ့ဒါကိုဒီဆရာဝန်တွေကဥပဒေပေးနေတာရှိသလိုတိုင်းနာကျန်းမာရေးအခွင့်အရေးတွေနဲ့လည်းပူးပေါင်းပြီးတော့တချို့နယ်လက်ကျန်းမာရေးလုပ်ငန်းလေးတွေဆောင်ရွက်နေတယ်ဆိုတာလုပ်နေကြပါတယ်ဆိုတော့အပေါ်မှာတော့ဟိုပြောမဲ့ဆိုရင်တော့အရင်ကလို့တော့ဒီတာမန်ယောဂဒီကိုကုသတာအပြင်ပေါ့ primary care အပြင်သူတို့ဟို secondary level အထိပေါ့နည်းနည်းပို့ပြီးတော့ပြင်ထန်တဲ့ယောဂတွေကိုပါကိုဒီသားနဲ့ကိုအတွက်ဖြည့်ရှင်းနေအောင်ပေါ့နော်ဒီ CDN ဆရာဝန်တွေနဲ့ကျမကြီးတိုင်းနာကျမကြီးဖွဲ့စည်းနေပူပေါင်းတော့လုပ်နေကြတဲ့နေရာတွေအများကြီးရှိပါတယ်ကာလာပေါ်ပြီးခဲ့တဲ့10နှစ်ကာလမှာဒီတိုင်းရင်းသားကျန်းမာရေးအခွင့်အရေးတွေနဲ့ပြည်တွင်းကျန်းမာရေးစနစ်ကိုချိတ်ဆက်ပြီးတော့ဒါဟိုဖက်ဒရယ်ကျန်းမာရေးစနစ်တစ်ခုတည်ဆောက်မယ်ပြီးတော့ဒါကျွန်မတို့အလုံးပေါ် UAC လို့ခေါ်တဲ့တော့လူတိုင်းကျန်းမာရေးလက်လှမ်းမျိုးကိုဆောင်ရွက်မယ်ဆိုတော့ဟိုအိမ်မက်ကြီးတွေကအကုန်လုံးပြိုကျသွားတာပေါ့နော်ကျန်းမာရေးစနစ်ကြီးတစ်ခုလုံးပြိုကျသွားတယ်ပေါ့ဖြစ်တယ်ဒီချိန်ထဲမှာလည်းဒီတခြားသောဒီကျန်းမာရေးကိစ္စတစ်ခုတည်းမဟုတ်ဘဲနဲ့လူမှုရေးဆိုင်ရာပြဿနာတွေပေါ့နော်အထူးသဖြင့်တော့
ูหุยสายันโลပြောတဲ့ခါကြတော့လည်းဒါကျမတို့ဒီအကာအွယ်ပေးရေးလို့ပြောတဲ့ဒီဟိုကလေးတွေကအစပေါ့အဟာရချွတ်တဲ့မှုတွေနော်တော့တက်ကြီးရဲ့အိုတို့နော်တော့ဒီဟိုတချို့နေရာဒီမှာဆိုလို့ရှိရင်လည်းကျမတို့ဟိုတူတူလုံးနေတဲ့အမျိုးသမီးအဖွဲ့အစည်းတွေကနေပြီးတော့ရခိုင်ကတို့လုံးနေတဲ့အမျိုးသမီးအဖွဲ့အစည်းတွေကလည်းရခိုင်ကတော့ဒီ women protection တွေကိုပို့တော့အာယုံတို့ကိုယ်တိုင်လည်းလုံခြုံမှုအတွက်အခက်အခဲရှိလာတဲ့ခါကြတော့ဆိုလို့ protection ဘိုင်းကိုပို့တော့အာယုံစိုက်ပြီးတော့စိတ်ကူးပင်စရာတွေပို့ဖြစ်လာတယ်ပေါ့နော်ဆိုတော့ဒီကျွန်တော်ကပို့တော့ complex ဖြစ်တဲ့နေရာပေါ့ကျမရဲ့ဝန်ထမ်းတွေကိုယ်တိုင်လည်းလုံခြုံမှုမရှိဘူးပေါ့နော်ပြီးတွင်မှာရှိရင်လည်းတို့ကတချို့အဖန်စီခံရမယ်နေစားမှာရှိပြန်တော့လည်းတို့က mixed administration ဆိုလို့လည်းဟိုဘာဟိုဘသူရဲ့ခွင့်ပြုချက်ရှိလို့စိတ်ကူးလဲဆိုတာမျိုးလည်းဖြစ်လာတဲ့ခါကြတော့ကျမရဲ့ဝန်ထမ်းတွေကိုယ်တိုင်လည်းတို့က displace ဖြစ်နေလို့တို့ရဲ့တို့လောက်ဆောင်တဲ့အလုပ်ပေါ်မှာလည်းတို့အတွက်အကာအကွယ်ပို့ပြီးတော့လိုအပ်လာတယ်ပေါ့ဆိုလိုတာလူမှုရေးလုပ်ငန်းလုပ်တဲ့လူတွေကလုံခြုံမှုရှိတဲ့အခင်းကျင်းနေရပို့ပြီးတော့ဟိုဟိုရခိုင်လက်ခက်ပေါ့နော်ဒီ NLD အစိုးရလက်ခက်တော်တော့ပါဖြစ်တော့ဟိုတရားဝင်ဖြစ်ပြီးမဖြစ်ပြီးဘိုင်းထား relationship နဲ့တွားနေကြတဲ့အပိုင်းတွေကတော့တိဆောက်ထားတာရှိတယ်အခုတော့လည်းအခုချိန်မှာတော့ဟိုကျမရေးလူမှုရေးလုပ်တဲ့လူတွေအတွက်ပို့တော့မှလုံခြုံမှုကပို့ပြီးတော့နော်ဒီအကာအကွယ်ပေးမှုတွေအပေါ်ပြီးတော့လိုအပ်လာတယ်ပေါ့နော်ဒါကတစ်ချက်ပေါ့ဒုတိယတစ်ချက်ကကြတော့ဒီလိုဟိုဒီတိုက်ပွဲတွေပို့ပြီးတော့ပြင်းထန်လာတဲ့ပုံမှာနေဆက်ဖြတ်ကျော်မှုအကူအညီကိုလည်းဒီနှိမ့်နှံဆောင်ရတာပို့ပြီးတော့အခက်အခဲရှိလာတယ်ပေါ့နော်အထူးသဖြင့်တော့ဒီလိုဟိုတိုက်ပွဲဖြစ်တဲ့ပုံမှာရှိနေတဲ့တိုင်းသားကျမရဲ့တိုင်းနဲ့ကျမရဲ့အဖွဲ့အစည်းတွေရတယ်ဒီလက်နက်ကိုင်အဖွဲ့အစည်းဒီပေါ့နော်ဒီတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ပဲတွဲပြီးတော့နော်ဒီလူထုကြားထဲမှာဆောင်ရွက်နေတဲ့အချိန်မှာဒီအကူအညီပေးရေးကိစ္စတွေကိုနော်ဟိုကြီးစုတဲ့ကြီးစုမြင့်တဲ့အချိန်မှာကြတော့တချို့ကဒါလက်နက်ကင်ဒေတာဖြစ်တယ်ဒါအပြစ်ခရက်စဲဒေတာဖြစ်တယ်ဟိုနိုင်ငံရေးအတွင်းအပြင်အမျိုးမျိုးရှိတာကိုကြည့်ပြီးတော့အမျိုးမျိုးသုံးသပ်ပြီးတော့နေစားဖြတ်ကျော်တဲ့အကူအညီတွေကအကန့်အသတ်မှုတွေအားလည်းအမျိုးမျိုးပေါ်လာတယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့အတွက်စိန်ခေါ်မှုပါပဲဒီမိုကရေစီအစိုးရလက်ထက်မှာပေါ့နော်ဒီလူမျိုးခြေပြုအဖွဲ့အစည်းတွေတော်တော်များများကအကောင်းလာတယ်ပေါ့နော်အလက်ရှိမှာတော့သူတို့ကိုယ်တိုင်လုံခြုံမှုအခက်အခဲရှိပေမဲ့လို့လူမျိုးခြေပြုအဖွဲ့အစည်းတွေအကောင်းလာတဲ့အပေါ်မှာလည်းတချို့သောနိုင်ငံတကာရေးမှုတွေအဖွဲ့အစည်းတွေကလူမျိုးခြေပြုအဖွဲ့အစည်းတွေတိုက်ရိုက်ဆောင်ရွက်နေတာရှိတယ်ဆိုလိုတဲ့သဘောကတော့ဒီအစိုးရရဲ့ဈာမရေးစနစ်ပြိုလဲသွားသီးတိုင်အောင်မှာနော်ဒီလူမျိုးခြေပြုအဖွဲ့အစည်းတွေကိုခိုင်ခိုင်မာမာဆက်ပြီးတော့ကူညီပံ့ပိုးနိုင်အောင်အကာအကွယ်ပေးနိုင်တဲ့အမ်ညနေရီပေါ့နော်ဟိုဒီအကာအကွယ်ပေးနိုင်တဲ့ဒီလုံထုံလုံးကြီးတွေဒါနိုင်ငံတကာကလည်းဆက်ပြီးတော့ပံ့ပိုးနိုင်မယ်တစ်ချိန်တည်းမှာပဲဒီလက်ရှိဒီစစ်တပ်ရဲ့နော်ဒီတပ်ရိုက်ပေါ့နော်လူထုပေါ်မှာတပ်ရိုက်ဖြစ်စီနော်ဒီနိုင်ငံရေးအရာဖြစ်စီပေါ့နော်တပ်ရိုက်အကြံဖက်မှုတွေဖြစ်စီပေါ့နော်အော်ဒါတွေကိုမရမတန့်သွားသေးရွေးကလည်းဒီလူသားချင်းစာနာထောက်ထားမှုအခြေအနေပဲပြောဒီဟိုကျမတို့ခေါ်တဲ့ public health emergency ပေါ့ဒါကြီးကလည်းအချက်တန့်သွားမှာမဟုတ်ဘူးဆိုလိုတာကတော့ကျမတို့ကဒီကာကွယ်ရေးရောကုသရေးဒီပြန်လည်ထူထောင်ရေးဆိုတာတွေအားဒါတစ်ဆက်တစ်ဆက်ထဲရှိနေတဲ့အပေါ်မှာเนาะကျမတို့ဒီဟိုလူသားချင်းစာနာထောက်ထားမှုအကူအညီတွေကိုဆောင်ရွက်နေတဲ့ကျမတို့ CSO တွေကိုယ်တိုင်ဖြစ်စေတိုင်းရင်းသားနိုင်ငံရေးအဖွဲ့အစည်းအတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဖြစ်စေနိုင်ငံရေးအဖွဲ့တွေဖြစ်စေပေါ့နော်ဒါဟိုကျမရေးကအားလုံးနဲ့တိုက်ရိုက်ပတ်သက်နေတယ်ပေါ့နော်ဒီဖြစ်ပေါ်နေတဲ့အခြေအနေကဒီတိုင်းကျမရေးကိုတိုက်ရိုက်ဟိုထိခိုက်နေတဲ့အရာတွေကိုကာကွယ်နိုင်ဖို့ကဒီကျမတို့ဟိုရှုမြင်ရမှာကတော့ဒါဒီကျမရေးပြဿနာမဟုတ်ဘဲနဲ့နိုင်ငံရေးပြဿနာဖြစ်နေတယ်ဒါကိုလဲဟိုဖြစ်ရှင်တဲ့အခါမှာဆိုတော့ကျမရေးဖြစ်စေနိုင်ငံရေးဖြစ်စေပေါ့နော်ဒီအခြေအနေမှာတော့စူးစီးဖို့နဲ့เนาะလူတူတွေရဲ့လိုအပ်ချက်လူတူတွေရဲ့ခံစားချက်တွေကိုပို့ပြီးတော့အလေးပေးပြီးတော့ပေါ့နော်အားလုံးပူးပေါင်းဆောင်ရွက်ကြဖို့လိုအပ်ပါတယ်ပေါ့နိုင်ငံတကာကလည်းဒီပုံမှာပဲဒီလူတူရဲ့အသံနဲ့เนาะကျမတို့ဒီလက်ရှိเนาะ civil society တွေကိုပို့ရော support လုပ်နိုင်ဖို့ဒီကိုကျမတို့ဟိုအမြဲပဲတောင်းဆိုလိုပါတယ်ကျမတို့ဒီနိုင်ငံကတော့ဒီစစ်ပြီးစစ်တမ်းပေါ့နော်ကြောင်းပဲဖြစ်ဖြစ်ဒါမဟုတ်တော့ဒါမဟုတ်လည်းဒီ corruption တွေကြောင်းဖြစ်စီပေါ့နော်ဒီလူထုကငွေပြာကျတဲ့အခါမှာဒီဟိုနေဆက်ဒေသလူထုလို့ပြောရင်လည်းကျမတို့က category တွေအများကြီးကွဲပြားနေတယ်ဥပမာ migrant worker လို့ပ
ပြောတယ်ရွှေပြောင်းလူလူတို့ပြောလို့ရှိရင်လည်းတရားဝင်ရှိတယ်တရားဝင်မရှိတယ်အဲ့ဒီထဲမှာမှတခါဟိုတရားဝင်ဝီခွာလာတဲ့ကလေးတွေပေါ့နော်လက်မှတ်မိဘတွေတရားဝင်နေထိုင်ပြီးတော့မှဝီခွာလာတာဒါဟုတ်လုံးဝမှတ်ပုံနေမရှိတာစသည်ဖြင့်ပေါ့နော်ဆိုလိုတာကတော့ရွှေပြောင်းလူလူဆိုတဲ့အောက်စုနာတော့ဒုက္ခတဲ့စခန်းမှာရှိတဲ့အောက်စုဒီဝင်ဒုက္ခတဲ့အောက်စုပေါ့ဒီ issue ကကျွန်မတို့နှစ်ပေါင်းများစွာပေါ့နော်ဒါကျွန်မတို့88 88တော့တည်းရတော့ဒီလူတို့ဒီအုပ်ဒီလူတို့တွေရဲ့ပြဿနာကဆက်လက်ပြီးတော့ဒီတိုးပွားနေတယ်ပေါ့ဆိုလိုတာလူဦးရေရွှေ့ပြောင်းမှုနဲ့ဒုက္ခတဲ့ပြဿနာတော့ဒါဆက်ရှိနေတယ်အဲ့ဒီညာနဲ့တွဲပြီးတော့လည်းပေါ်ပေါက်လာတဲ့ဒီကာကွယ်ပေးကိစ္စတွေပဲဖြစ်ဖြစ်ကျန်းမာရေးပညာရေးကိစ္စတွေဒါတွေကဆက်ရှိနေတယ်သို့တော်လည်းဒီလက်ရှိအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့ဒါပို့ပြီးတော့ရခိုင်နဲ့စိုးစိုးဝဝပေါ့နော်အထူးသဖြင့်တော့ဟိုနေရာဒီကြားမရှိရတဲ့เนาะဒီဟိုလုံချုံစိတ်ချတဲ့နေရာမရှိတာပို့တော့ဟိုအဓိကပြဿနာဖြစ်လာတယ်လို့ဒီကျမကြီးလက်လှမ်းမှုမိမှုတွေလည်းပို့တော့ဟိုကြားဆင်းလာတဲ့အတွက်ကြောင့်ဒါအရေးပေါ်ကာလကြီးပဲဖြစ်နေတယ်ဒီကာလကလည်းကျမတို့ကဒီရခိုင်ဖြတ်တန်းမှုတွေနဲ့မတူတာကတော့ရခိုင်ဖြတ်တန်းမှုတွေမှာဆိုလို့ရှိရင်တော့ဟိုဘာဖြစ်တော့ဒီလူတို့ကြားထဲမှာပေါ့နှစ်နိုင်ငံမှာရှိတဲ့လူတို့ကြားမှာရှိတဲ့ဆက်ဆံရေးပေါ်မှာဖြစ်စေနှစ်နိုင်ငံမှာရှိတဲ့ဒေတာအလိုက်ပေါ့နော်ဒီဟိုအချုပ်ရေးထားတဲ့အချုပ်ရေးပိုင်းတွေရဲ့ဆက်ဆံမှုတွေကဖြစ်စေနော်ချေချုံမွေလေးနဲ့ဟိုဖြည့်ရှင်းလို့ရမယ်အခုချိန်မှာကြတော့ဒီဘိုဘိုချုပ်ကိုက်မှုပေါ့နှစ်နိုင်ငံလုံးမှာဘိုချုပ်ကိုက်မှုကပို့ပြီးတော့တင်းကျပ်လာတဲ့ပုံမှာတော့ဒီနေစားဖြတ်ကျော်တဲ့အကူအညီပဲဖြစ်ဖြစ်နေစားရေးရကိစ္စတွေရပဲဖြစ်ဖြစ်နော်ဆောင်ရွက်နေတဲ့အဖွဲ့အစည်းတွေအတွက်တော့ပို့ပြီးတော့ဒီဆောင်အရင်ကလည်းတရားဝင်ဆောင်ရွက်တာမဟုတ်ပေမဲ့လို့အခုချိန်မှာကြတော့ဟိုထုတ်ဖို့ပြောဖို့တော့မှအကန့်အသတ်တွေပို့ပြီးတော့ရှိလာတယ်ပေါ့နော်အဲသို့တော်လည်းကျွန်မတို့ကဒီနိုင်ငံတကာအဖွဲ့အစည်းဆိုတာရန်မုံရဲ့အဖွဲ့အစည်းဖြစ်စေအစိုးရအဖွဲ့အစည်းတွေဖြစ်စေဒီနေစားပတ်နေဖြတ်ကျော်မှပဲဒီလူသားချင်းစာနာထောက်ထားတဲ့အကူအညီရောက်ရှိမယ်ဆိုတာကိုလည်းသူတို့ကဟိုယုံကြည်တဲ့အတွက်ကြောင့်တချို့နိုင်ငံတွေကလည်းဒီနေစားဖြတ်ကျော်မှုအကူအညီတွေကိုဟိုတိုးမြင့်ပြီးတော့ပေးနေတာလည်းရှိပါတယ်ဥပမာအဖြစ် US ဆိုလို့ရှိရင်လည်းရခိုင်တတ်မှတ်ထားတဲ့အမောင်းကိုသူကတိုးပြီးတော့ပေးမယ်ဆိုတော့တော့ဒါပေးထားတဲ့လမ်းကြောင်းအတိုင်းဆက်သွားတယ်ပေါ့နော်ဒီတိုင်းပဲတချို့တော့ဟိုအဖွဲ့အစည်းအစိုးရတွေကလည်းရှိထားပြီးသားအဖွဲ့အစည်းတွေကိုပို့ပြီးတော့နော်ဒီရှိထားပြီးသား mechanism ပေါ့နော်ဆိုလိုတာအသက်ကြီးကိုမဟုတ်တော့ဘဲနဲ့ရှိထားတဲ့ mechanism မှာပဲသူတို့ဆက်လက်ပြီးတော့ဟိုအကူအညီပေးနေတာလည်းရှိပါတယ်ဘူးတော့လည်းဟိုနာတရားဝင်ဆိုတဲ့ညှိနှိုင်းမှုဆောင်ရွက်မှုမျိုးတော့လုပ်ဆောင်လို့ရတာမဟုတ်ပေမဲ့လို့နော်အကန့်အသတ်အများကြီးတွေကနေပြီးတော့ဟိုဖြည့်ရှင်းပြီးတော့ဆောင်ရွက်နေရတာရှိပါတယ်